ဒီကနေ့ဆက်ချောင်းရဲ့ဆက်တလက်ခရီးနေ့သောက်တူတင်းနေနေဒီတဘာယုံကြီးမှာဣန္ဒြေဆက်ချောင်းဝင်ကြီးစုသွားအောင်ဘာလို့လဲကြီးစုသွားအောင်ဣန္ဒြေဆိုတော့ကြီးစုတော့ဘာဘလဆိုတာကသွားအကြီးစုသွားအငါပါပေါ့ဆင်းရဲကြောင်းရှင်းလင်းသက်သာကြောင်းဘုရားပြောသွားတာရှင်းပိုင်းသုံးမျိုးကတော့ပြီးတော့ပါပြီရှင်းပိုင်းသုံးမျိုးအရေးကြီးတာလည်းမဟုတ်လို့နှစ်ကြိမ်ဆက်ပြီးတော့ဟောပါတယ်ပထမစာရိစာရိကိကိုလက်တွေ့နဲ့ကြည့်ပြီးတော့ဒီကနောက်တစ်ကြိမ်ကိုလည်းဟောတာပါဒီတော့ကျောင်းကိုပါတဲ့ကသုံးခုပြီးသွားတော့6ပါးကျမ်းနေပါသေးတယ်ကျမ်း6ပါးကတော့အရင်ကြည့်ဘူးလို့လည်းဆိုနေတာပါပဲအရေးကြီးတယ်ဆိုတဲ့အနေနဲ့လည်းဟောလို့လည်းရတာပါပဲအဲ့တော့ဒီနေ့ကျမ်း6ပါးကိုဆက်ပြီးတော့ဟောပါမယ်။အရင်နေ့တွေကပါလို့ဘာသာပြန်နဲ့တက္ကကအကြောင်းဝင်ရလို့ဒီနေ့ဘာသာပြန်အစ်စ်ပေါ့ဒီနေ့ကြောင်းလိုက်ပြီးတော့ကျေဆွပါပါပဲ။သူကအမေရိကကရောက်လာတော့ကြားသေးပါဘူး။ကျက်စွာကြောင့်ပါတော့ဘာသာပြန်တဲ့အလေးအထားတော်ဒီရနေပါလားအဲ့တော့သူတို့ဒီနေ့ဘာသာပြန်ပြီပါလိမ့်မယ်ကျမ်း6ပါးကပထမဆုံးသင်္ကတိဆက်ကြောကတော့သဗ္ဗယကိရိယာယသမ္ပါတိတိလို့ဆိုပါတယ်စိတ်တည်းလျော့ပတ်အာကြည်ကျင်းဖြင့်ဘာဝနာညာကိုကြည်ကြည်ဆိုနေနိုင်ပါရဲ့သဗ္ဗယကိရိယာယဘာပုဒ်တခုပေါက်သက်ထားပါလေသဗ္ဗယကတခုကိရိယာကတခုဟုတ်လို့သဗ္ဗယကတော့စင့်တော်သောလျော့ပတ်သောအစဉ်ကြည်သောလို့သိပေရပါလားကရိယာယကကြည့်ခြင်းအရှင်ပြေသောအရာကိုကြည့်ခြင်းဆိုအဲ့ဒါလိုအဓိပ္ပာယ်ရပါတယ်အဲ့ဒီသဗ္ဗယခေါ်တဲ့အရှင်ပြေဟုတ်လည်းပဲကျန်ကံများမှာ5မျိုးပြတ်ထားပါတယ်အဲ့ဒီ5မျိုးရဲ့တရုပ်ကိုထုတ်ပြီးတော့တစ်ခုရင်းတစ်ခုရင်းအတူရှင်းလင်းကြပါမယ်အဲ့ဒီအရှင်ပြေသောခုနှစ်မျိုးသောအရာတွေကတော့တိအာဝသသဗ္ဗာယနေရာအရှင်ပြေခြင်းပေါ့ကိုသတိသုံးရဲ့နေရာပေါ့အကြောင်းပေါ့စိတ်ကပေါ့နေဂောချရသဗ္ဗာယတစ်ချက်အရှင်ပြေခြင်းတစ်ချက်ဆိုတော့ယဟန်တော်မြတ်ကဆုံးကံယူပါဘောယောဂီများจิตစားသိတဲ့နေရာကိုပါဠိလိုခေါ်ကြရလို့ခေါ်ပါတယ်အဲဒီဆုံးကံယူပါယောဂီများจิตစားသိတဲ့နေရာကိုခေါ်ကြရလို့ခေါ်ပါတယ်သုဗ္ဗတ္တသဗ္ဗယဗတ္တဆိုတာသိတော်တဲ့တရားနာကြားခြင်းပေါ့လေသဗ္ဗယသဝနာလို့ဆိုထားပါတယ်တင်တော်တဲ့တရားကြားနာခြင်း၄ပုဂ္ဂလသဗ္ဗယပုဂ္ဂိုလ်အရှင်ပြေခြင်းပုဂ္ဂိုလ်ဆိုတာအရင်ကကတော့ကမ္မထဆရာပါပဲကမ္မထညင်ကြတဲ့ပုဂ္ဂိုလ်ပေါ့ရှင်ပါဒါတော့ချင်းချင်းသတင်းတုတ်ပေါ်ဒါရင်လည်းပဲထည့်ယူမယ်ဆိုတော့ယူရပါပဲအရင်ကကတော့ကမ္မထမ်းဆရာပါပဲ
ငါဘောဇနသဗ္ဗယသာဝေသောက်ဆွေအရှင်ကြီးယုံ၆ဥတုသဗ္ဗယအပူအေးအရှင်ကြီးယုံအရှင်ကြီးတော့အပူအေးပေါ်လျော့ရှိခြင်းပေါ့ခொနည်းဣရိယာပဒသဗ္ဗယသွားရထိုင်လျောက်အရိယာပုဂ္ဂိုလ်ဤပုရှာသာအရှင်ကြီးယုံပေါ့လေအဲဒီလိုအရှင်ကြီးချင်းခုနှစ်မျိုးကျန်ကန်ရပါပြဆိုထားပါတယ်အဲဒီခုနှစ်မျိုးတွေကအာဝဆသဗ္ဗယဆိုတာယောဂီများဘဝချင်းရဲ့လူမျိုးကြီးအတွက်တရားအထုရာဌာနရောက်ပြည့်တဲ့အခါမှာသစ္စာရာရာပေါ့လေတရားအနောက်ရှိကင်းတဲ့နေရာဌာနလို့ပြောပါပါပဲ။လူကစီကံဒီကင်းတဲ့နေရာဒါမျိုးတွေပေါ့။ဈာမဟိယနေရာဌာန။သဝေသောက်ခွဲအရှင်လေးရဝေရာဌာန။ဒါတွေကိုယူပါပါပဲ။အဝဇ္ဇသဗ္ဗယပေါ့လေ။ရှိခိကကတော့ယဟတော်ဗျာ။ကိုယ်တောင်းတဲ့ဘာဝလေးဒီလိုသိပြင်အောင်ဝါပင်ကြီးအရေးပါပါလေးအထုတ်ကြတာဒီတိပင်းအောင်ဒီဝါပင်အရေးပါထိုင်ပြီးတော့သတိသမားတွေသူချာချာဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီနေရာပဲဆက်အထုတ်ကြပါလေအထုတ်လို့မသူရဘူးဆိုလို့ရှိရင်တပင်းမကောင်းလို့ရှိရင်တပင်းပြောင်းပြီးတော့ပါလေအဲ့ဒါကိုအထုတ်ကြပါလေအဲ့ဒီလိုရှိပါတယ်ပေါ့တော်တဲ့တောင်းလဲဆိုတော့အာဝါဒတော်ထမ်းထိုင်ရာဌာနကတော့ပေါ်ပါတယ်အခုဖြစ်ပါတော့အသုဝိဓိဆောက်ထားတော့တဏှာမှတဏှာဆင်းရဲလို့တဏှာကြောက်ပြရတာလည်းရှိကြလို့တော့ရှိပါတယ်ဒီဌာနပါတော့ဒီလိုဒီပါလာပြီးတော့အတုချတဲ့ပုဂ္ဂိုလ်ကြီးအရှင်တရားဆိုပြီးတော့ဗောဓိကောထာကျောင်းလေးကြီးဆောက်ထားတာအညာအရှင်တော့အရှင်ကြည်ပါရဲ့အစီအဖြစ်တရားဆိုင်ရာဌာနကတော့အမျိုးသမီးများအတွက်တရားဆိုင်ရာတပါးယုံတစ်ခုရဲ့တော့အမျိုးသားများအတွက်တရားဆိုင်ရာတပါးယုံတစ်ခုပါလိမ့်စိတ်ငြိမ်အောင်ပြုလုပ်ထားပါလေအများအရှင်တော့စိတ်ငြိမ်ပါတယ်တော့ပါဒါဒီဌာနပါတော့အာလုံယောဂီများအတွက်အာဝတ်သတ်သတ်ပါရကတော့ဒီရထိုင်အစီအပြေဟိုရရှိပြီလို့ဆိုရပါပါပဲ။ဒီတိဗုဒ္ဓရာကိုရမြတ်ကြီးအလိုဆိုလို့ရှိရင်သဗ္ဗယဖြစ်တာမှအများကြီးဖြစ်ပါရဲ့။ဒီတိဗုဒ္ဓကိုရမြတ်ကြီးကတရားထရာဌာနဒီမင်းရှိပြီးတော့ဘောလေတရားနှလုံးသွင်းလိုက်လို့ရှိရင်ဒုက္ခရေမဆိုဖို့လေရေမဆိုဘူးဘောလေဒုက္ခဖြစ်ဒီလိုမို့လို့နေလို့ဖြစ်နေရှိရဲ့အဝဇ္ဇသဗ္ဗယဖြစ်ပါတယ်တဲ့ဒီလိုဆိုပါတယ်ဒီရှင်မြကြီးကတော့တရားထုတဲ့ချိန်ကစပြီးတော့သူကလဲမအိတ်ဆဲကိုဒီလိုပဲထိုင်ပြီးတော့ပဲရှင်းတုံးတာပဲသူကဘယ်လိုဆောက်ဆောင်နေတဲ့ပုဂ္ဂိုလ်ပဲသူအလိုဆိုလို့ရှိရင်တော့တစ်ထိုင်းသာမိုးလို့လေလို့ပေါ့လေလုံချုံတဲ့နေရာလေးဆိုလို့ရှိရင်သဗ္ဗယဖြစ်ပြီဘောချင်းရလူမြောက်ကြီးအတွက်တရားထုတ်တဲ့ပုဂ္ဂိုလ်ဖို့ရပါလေအဝဇ္ဇသဗ္ဗယရပြီလို့ဆိုပါတယ်ဒီဌာနကဘာတော့တစ်ထိုင်းသာလည်းမကပါဘူးတိတ်သာလည်းမကပါဘူးယောဂီတူတူဆိုလို့ရှိရင်သာသာရအချင်းတယောက်ခင်အားလျော်စွာပေါ့လေဒီကကံကြီးတွေကံကြီးတွေညံကြီးတွေကကျောင်းလေးကြီးပေါ့လေဓမ္မယုံလေးအချင်းတယောက်ဆိုပြီးတော့ကုကြလီကြလို့အတော့ကိုအောင်သက်သဗ္ဗယဖြစ်နေလို့ယုံကြည်ရတာပါပဲအဲဒီလောက်ဆိုလို့ရှိရင်အောင်သက်သဗ္ဗယအတွက်ရှင်းပြခြင်းလုံလောက်ပါပြီဒုတိယသဗ္ဗယကတော့ဂောချရသဗ္ဗယတဲ့ဂောချရဆိုတာစကြေပမာလို့စကြေခေါ်တာပေါ့။ဟုတ်။ဆုံးခံပြီးတော့
ပုံပြရတဲ့အချိန်များဤနေရာကျောင်းနေပြီးတော့သုံးကရွာအထိအသွားပြန်ပါလို့တဏှာကြီးကွဲနှစ်နာရီရဲ့မကိုတဲ့အချိန်ပေါ့လေအဲဒီလောက်ဆိုလို့ရှိရင်တော့ကိုကျရသဘာရဖြစ်ပါတယ်လို့ဆိုပါတယ်ဒီမှာသုံးခါစားတဲ့ပုဂ္ဂိုလ်များတော့ကားလေးနဲ့သွားတယ်ဆိုတော့နှစ်နာရီချင်းကြာရောက်လာတော့ပဲအဲဒါတော့အထူးပြောဖို့လိုပါဘူးပြီးတော့ယောဂီများသွားတဲ့နေရာပဲသွားတယ်မသွားတဲ့နေရာမသွားရဘူးရှောင်ရတယ်မသွားတဲ့နေရာတော့ဒီနေရာသွားလိုက်လို့သမာဓိတည်းလည်းဖြစ်မလာဘူးဖြစ်လာလဲသမာဓိလည်းပဲယောဂပစ္စည်းကိုရဖြစ်နိုင်တယ်ဆိုလို့ရှိရင်တော့အဲ့ဒါမျိုးရှောင်ရတယ်လုံးဝမသွားရဘူးဒီမှာဟိုသွားတဲ့မှာသွားရတယ်တော့အဲ့တော့မတော်သေးနဲ့စိတ်ဆရာဌာနကိုရှောင်ရှားပြီးတော့သမာဓိပြည့်နေလောက်တဲ့တော်သေးနဲ့အဲပြည့်နေလောက်တဲ့နေရာဌာနရှောင်ရှားပြီးတော့ပြည့်တော်တဲ့နေရာပေါ့လေအခါအားလျော်ဆိုတော့ဒီလိုအပ်လို့ရှိရင်တော့သွားရတယ်မျိုးလည်းရှိပါတယ်တော့ပါအဲ့ဒီလိုဆိုလို့ရှိရင်ကိုယ်ကျတဲ့သဗ္ဗယာလည်းပဲစိတ်ဆရာစိတ်လည်းပဲအချိန်ကြီးပြီလို့ဆိုတော့ပါပဲတတိယသဗ္ဗယကတော့ဘัส္စသဗ္ဗယဘัส္စသဗ္ဗယဆိုတာတင့်တော်တဲ့တရားရှားလာခြင်းပေါ့လေတရားလာရောက်ပြီးတော့အထုတ်ကြပြီဆိုလို့ရှိရင်အထုတ်တဲ့ယောဂီတွေကိုတောင်းရှိတဲ့ပုဂ္ဂိုလ်များကတရားတွေ့တဲ့ဖွေရာအတွက်ပေါ့လေသွားပြီးပညာတရားတွေတွေ့တဲ့ဖွေရာအတွက်ထင်မြင်အားကောင်းမှုရာအတွက်တင့်တော်တဲ့တရားဟောကြားရတယ်ဒေသနာနည်းနဲ့အညီပေါ့လေဒေသနာနဲ့အညီဟိုလာဟောပြရတယ်ကိုထင်လည်းလို့လည်းဟောလို့မရဘူးတင့်တော်ဆိုတော့တင့်တော်ရဲ့တရားစကားဆိုတရားဟောလို့အထင်နဲ့ဟောလို့မရဘူးဒီလိုရတဲ့အထင်နဲ့ဟောတယ်လည်းရှိတယ်တော့ဒါတင့်တယ်လို့ပြောသွားလည်းပဲသူတို့အထုပ်ပုံလေးတွေအထုပ်လို့တွေ့ကြုံချက်ကလေးတွေအထုပ်ပုံနဲ့တွေ့ကြုံချက်ကလေးတွေသင်ကြတဲ့အခါဘာလဲပဲကြည်လင်အောင်ပေါ့လေရှင်နေရပါတယ်ဓမ္မတပိသာဆက်လုပ်ပြရပါတယ်။အဲ့ဒါလည်းပဲဒီထဲပါနိုင်ပါတယ်။အဲ့တော့တင့်တော်တဲ့တရားလေးကြားလာရပြီ။တင့်တော်တို့ဆွေးနွေးကြလေရပြီဆိုလို့ရှိရင်ဒါအရှင်းကြည့်တာပဲ။စိတ်ထားတဲ့သစ္စာများရေလိုပြီဆိုလို့ရှိရင်ရေလေးဆက်ဆံပြီးတော့ဒီပြေးပြေးနေတော့သုပြီးသုအဲစိတ်နဲ့သုကြည့်တာပေါ့။တခါတခါမှလည်းတိပင်းကအမြင့်ကမသွားတာလို့ရှိရင်အမြင့်ဒီပေါ်နေလို့ရှိရင်လည်းမြေလေးဆွတ်ပြရတယ်အမြင့်ဒီကိုလည်းပဲဖုံးပြရတယ်လိုအပ်လို့ရှိရင်လည်းပဲအဲမြေဩဇာဘောလေးအသိတင်လည်းကျိုးရတယ်ဆိုတော့အဲ့ဒါတွေလုပ်ပြီးလို့ရှိရင်ဒီတိပင်းဟာမြေရတော့စိမ့်လာနဲ့မြေတော်ဖျောက်ပြီးတော့အမြင့်ဒီသွားတော့တိပင်းကြီးသွားတယ်ကိုယ်ဝါဒီမကရအောင်လည်းပဲမကရအောင်လည်းပဲကျူရင်ကာကိုရတယ်။ကိုယ်ဒီကြလာလို့ရှိရင်လည်းပဲတင့်တော်တဲ့နည်းနဲ့ပယ်ရှားပြရတယ်ကမ။အဲ့ဒီလိုကြည့်ရင်ပြည့်တဲ့တရားစကားမျိုးကတော့တင့်တော်တဲ့တရားစကားလို့ဒီလိုဆိုရမှာပါပဲ။ဒီဌာနပါတော့တင့်တော်တဲ့တရားကြီးနဲ့ကြားလာရတယ်။ကပ္ပဌာန်းဆရာနဲ့လည်းပဲဆွေးနွေးရတယ်။ဒါတော့ကပ္ပဌာန်းဆရာများကဒီပေါ်တဲ့အာယုံကိုပေါ်ထဲမှာရှိမှတ်ပြီးတော့ရှိနေတာပို့မွေရအောင်ပေါ့လေယူတည်တဲ့စီစီစီဆက်ဆက်ဖတ်ကိုလည်းတိုက်တွန်းပေးရတယ်။ဒါရီဟာသဗ္ဗယသဝနာအသိနဲ့လျော့ပတ်တဲ့တရားနာကြားမှုသင်ကြားမှုတွေပါပဲကတော့အဲဒါကြီးရှိရမယ်။အဲဒီလိုဆိုလို့ရှိရင်သင်တော်တဲ့တရားစကားကြားနာရတော့ယောဂီကလည်းပဲအားရှိတယ်အားထုတ်ရတာအဆင်ပြေတယ်ကွာ။ပါဝင်ပညာရင်းနဲ့တိုးတက်လာနိုင်ပါတယ်။အတုတဲ့တရားမှသိတော်တဲ့တရားစကားဆိုတော့မသိတော်တဲ့တရားစကားဖြီးလာဆက်ရင်တဲ့တရားစကားတွေတော့မပြောကောင်းဘူးလို့ဒီလိုရပါတယ်။ဖြီးလာဆက်ရင်တဲ့တရားစကားတွေကတော့လောကီစကားတွေပါပဲ။လောဘဒေါသဖြစ်ရှိနိုင်တဲ့စကားမျိုးတွေပါပဲ။လောကလူသားတွေပြောကြဆွေးနွေးတဲ့စကားတွေပါပဲ။အဲ့ဒါကတော့တိသနာကထာလို့ခေါ်ပါတယ်။မဖို့မှဖြီလာကန့်လာဆန့်ကျင်မှရှိတဲ့စကားတွေအဲ့ဒီစကားတွေတော့တတ်နိုင်ဆုံးရှင်းပါတယ်။
သင်လျော်တဲ့ဇာတ်ဖြစ်ပြီမယ်လို့အတိုင်းအတာရှိရမယ်အကန့်အသတ်ရှိ limit ရှိရမယ်တရားကြီးခေါ်နေလို့လည်းမဖြစ်ဘူးဟုတ်အထုတဲ့အချိန်နဲ့ပြရသေးတယ်ဒါကလည်းတရားဟောဒီလိုလုပ်နေလို့ရှိရင်အထုတဲ့အချိန်ကြီးရောပါတော့ပါဘောခုနသိပင်ရရည်လိုတယ်လို့ဆိုရင်မယ်လို့ရည်ကြီးလောက်နေလို့ရှိရင်ဒီသိပင်ဒီမုန်းလာနဲ့ပဲရေလုံးနာနဲ့ပဲတည့်ရပါပဲရေလုံးလို့သိပင်ချောက်တည်နိုင်တယ်လို့ရေများလို့ရှင်လည်းသိပင်တည်နိုင်တာပဲဒီတော့တရားအရှင်မနာပဲလည်းလို့မရှိဘူးရှင်းမနိုင်ချောက်တော့တော့ကြီးဘာလို့မှမသိဖြစ်တယ်တရားကြီးပဲအရှင်ကြီးနားနေပြန်လို့ရှိရင်လည်းပဲအတုတဲ့ရှင်ကမရတော့ဖြစ်ဘူးဒီတော့အလောတော်လေးတင့်တင့်လျော့ပတ်တာပေါ့လိမ့်မစီရမယ်လို့ဆိုရတယ်ကွာနံပါတ်၄ပုဂ္ဂလသဗ္ဗာယဆိုတာကတော့ကမ္မထဆရာရင်းကမယ်လို့လည်းဆိုခဲ့ပါတယ်ဒါကမ္မထဆရာကစာရိတ္တလည်းလည်းမရှိရဘူးလက်တွေ့တ္တလည်းမရှိရဘူးစာရိတ္တကိုလက်တွေ့နဲ့ရှိပြီးတော့ရှင်းလင်းဟောပြနိုင်တဲ့ကမ္မထဆရာမျိုးပေါ့ဒီမှာဘုနာယောဂီအတွက်သဝရပညာသူတွေရဖို့ရပါလို့ရှင်းတော်တဲ့တရားစကားကြီးပြောနိုင်ဟောနိုင်ကြားနိုင်ရှင်းနေကြီးနိုင်တာပေါ့ဒီမှာစေတနာကြီးနဲ့အညီပေါ့လေစာရိတ္တိကခုပေါက်ဆက်ပြီးတော့ယောဂီဘောဂမေတ္တာကုလကြီးမားစွာထားပြီးတော့သင်ပြပေးနိုင်တဲ့ကလျာဏမိတ်္တဆရာဆိုလို့ရှိရင်တော့ယောဂီများရဲ့ယောဂီများနဲ့အရှင်ပြေတဲ့ပုဂ္ဂလသတ္တဝါရောက်ဖြစ်ပါပြီ။ဒါတော့အထူးပြောဖို့တော့မလိုတော့ပါပဲတော့။အကောင်းဆုံးပုဂ္ဂလသတ္တဝါရဖြစ်ဖို့ဆိုတာကတော့ကလျာဏမိတ်္တခုံနဲ့ကလျာဏမိတ်္တကုခုနပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရင်ယောဂီတိုင်းရဲ့ပုဂ္ဂလသဗ္ဗာယဖြစ်ပါပြီ။သီယောဂရုပါဝဏီယောဝတ္တကြဝဇနခမောကံဗီရံကြကထံကတ္တလောကြာဌာနီနိယောသောဆိုတော့ဒါနကုရှုပ်ပွေစကားအရှင်ပြောပြောကြခြင်းဖြင့်ရှုပ်ပွေရှိတဲ့သီယကုဒါကစိတ်နေစိတ်သာအတိညာကျေဝါလို့အများလေးစားကြည့်ခံရတဲ့ကရုကုံအများရဲ့မေတ္တာကရုဏာစားကြည့်ခံရတဲ့ရှင်မုံဘွယ်နဲ့ပြည့်စုံတဲ့သမ္မာဝဏိယကုံကိုယ်အမိပြုနေတဲ့ယောဂီတွေချိုးရက်ရှိလို့ရှိရဲ့ပြုတ်ပဲတွေ့ရလို့ရှိရဲ့ဝီပွိုင်းတွေ့ရလို့ရှိရဲ့ဆက်ချင်းထောက်ပြနိုင်တဲ့ကုံသူများကကိုယ်ဝေပါလို့ရှိရင်လည်းအပြောခံနိုင်တဲ့ဝိညာဉ်ကမ္မကုန်တတိပဒါစာရှိတဲ့တရားတွေကိုသာရိနဲ့လက်တွေပေါက်ဆက်ပြီးတော့နည်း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 ခေါ်နိုင်ပြောနိုင်တဲ့ကမ္ဘီရကထာကတ္တကိုကိုယ်တစ်ပည့်တွေကိုကိုရိုးငဲ့ပြီးတော့အလွဲအသုံးမချအလွဲကိုသင်ကြတာကအလွဲအသုံးချတဲ့ကုံအဲဒီကုံကြီးခုနကနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုကလျာဏမိတ်္တလို့ခေါ်ပါတယ်ကလျာဏမိတ်္တအင်္ဂါနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကတော့အကောင်းဆုံးပုဂ္ဂလသဗ္ဗာယဖြစ်ပါပြီမြတ်စွာဘုရားဆိုလို့ရှိရင်တော့အထုတ်တိတ်ချာဆုံးပုဂ္ဂလသဗ္ဗာယပေါ့ကျန်တဲ့ရှင်သာရိပုတ္တရာရှင်မဂ္ဂလစသည်ဒီပုဂ္ဂိုလ်ကြီးလည်းပဲအတိအသေးပါလေကလျာဏမိတ်္တကုလည်းပြည့်စုံတဲ့ပုဂ္ဂိုလ်တွေဆိုတော့ပုဂ္ဂလသဗ္ဗာယဖြစ်ပါပြီ။အခုခေတ်လည်းပဲခေအားလျော်စွာပေါ့လေ။ကနကလျာဏမိတ်္တကုင္ကာနဲ့တိုက်ကြည့်လို့ခိုက်တန်သမ ्या ကိုက်ညီပြီဆိုလို့ရှိရင်တော့ပုဂ္ဂလသဗ္ဗာယဖြစ်ပြီလို့ဆိုရပါမှာပဲ။အဲဒီလောက်ဆိုလို့ရှိရင်တော့ပုဂ္ဂလသဗ္ဗာယကြောင်းသိလိုက်ပါပြီ။ခေါ်မယ်ဆိုတော့အများကြီးဟောစရာရှိပါတယ်ပုဂ္ဂလသဗ္ဗာယကြောင်းကတော့နောက်၅ခုမြောက်ကတော့ဘောဇနသဗ္ဗာယတဲ့ဘောဇနဆိုတာစားဝယ်ရပေါ့
သာဝရဆိုတော့တချို့ကအရှင်နဲ့တူတယ်လို့တချို့အရှင်နဲ့မတူတာရှိတယ်တချို့ကအဆက်တူတယ်လို့တချို့အဆက်နဲ့မတူတာရှိတယ်တချို့ကအချိုနဲ့တူတယ်လို့တချို့တော့အချိုနဲ့မတူတာရှိတယ်ဆိုတော့ဒါလေးတွေရှိပါတယ်အဲတော့တဲ့တဲ့သိမှတ်တဲ့အစာစားရင်တော့သာတိအင်အားဖြည့်ပြီးတော့ကျမကြီးရောက်ပြီမယ်လို့မသိရတဲ့အစာစားလို့ရှိရင်တော့ကျမကြီးလည်းရှိခဲ့နေတာပဲအဲဒီလိုဆိုလို့ရှိရင်တရားအမထုတ်နိုင်ဘူးဒီတော့သဘောတောက်ခွေရလည်းအရှင်ကြည်ပါမှာသာတိကအစာမရဘူးဆိုလို့ရှိရင်အရှင်ကြည်သားလေးတွေရှိပါတယ်ဒီမှာကတော့နိုင်ငံတကာကလာပြီးတော့အထုတ်နေကြတယ်ဆိုတော့နိုင်ငံတကာရဲ့အကြိုက်ကိုတော့လေလုတ်ပြီးတော့မရှိဘူးအတင့်အတင့်ပဲလုတ်ပြီးရပါမယ်တော့ပြတော်ရှင်ဒီအတိဟန်လေးပဲချက်တာမရပါတော့ရှင်ငယ်နဲ့လည်းချက်တာမရပါတော့ဒီလိုနေကလည်းလာအထုတဲ့ပုဂ္ဂိုလ်တွေအစာအသောက်ကတော့အရှင်ကြည်တယ်လို့ဤခတ်တာပါပဲအဲဒီလိုအရှင်ကြည်တဲ့အစာအစာတွေရနေလို့ရှိရင်စိတ်ကငြိမ့်တဲ့တော့တရားထုတ်လို့ဖြစ်တယ်ဟုတ်လားဒီတရားပြုရဖို့ရတဲ့လာအထုတဲ့ပုဂ္ဂိုလ်တွေဆိုတော့အာဟာရပြည့်တဲ့အစာပေါ့လေရလို့ရှိရင်တော့မိမိတို့လုံလောက်ပြီဆိုပြီးတော့ပေါ့လေရောက်ရတဲ့စိတ်ရှိတာလို့ရှိရင်တော့အများအားဖြင့်တော့ဘောဇနဲ့သဗ္ဗယဖြစ်ပါတယ်ရောက်ရတဲ့စိတ်ကလေးနဲ့ထိခိုက်ပြီးတော့တရားပြုရဖို့ကအရေးကြီးတာပါပဲအဲ့ဒါအဓိကထားပြီးတော့အထုရင်တော့ဘောဇနသဗ္ဗယဆိုတော့ကျက်တနာမဖြစ်တော့ဘူးစရဲတောက်တဲ့အချိန်မှာဘုန်းကြီးများကယောဂီများသဝေတောက်ခွေလေးယူပုံလေးစားတောက်ပုံလေးပေါ့လေချိန်ယူပြီးတော့လိုက်လိုက်ပြီးတော့အတိတ်ကပ်ပါတယ်သူတို့ပုဂံနဲ့မှဖြစ်ထားတာကြီးဟာမနည်းလာပါဘူးဇာတိအကုန်စားနိုင်တယ်ဆိုလို့ရှိရင်တော့သာသူတို့ဒီစာအရှင်ပြည်နေလို့ထောက်ဆရပါပဲအဲတော့သိညာကိုတော်တော်လေးကောင်းစားနိုင်ဖို့ထောက်လို့ရှိရင်တော့ဘုရားဒီအကျွေးတဲ့အစာတွေဟာအများအားဖြင့်ယောဂီတွေမှာသဗ္ဗယဖြစ်တယ်လို့ယုံကြည်ရတာပါပဲအဲ၆ခုမြောက်သဗ္ဗယကတော့ကုတုသဗ္ဗယလေကုတုဆိုတာအပူအေးပေါ့အင်းလို့လည်းခါမှလည်းပဲတရားထုတ်လို့သတိတော်ကြီးဉာဏ်ကြီးမဖြစ်နိုင်ပါဘူး။အေးဒါကနှိမ့်ဖြစ်တယ်ဆိုတော့အထုဝါဒတဲမလွယ်လာဘူး။ပူလို့အိုက်လို့လို့ရှိရင်လည်းဒါလည်းပဲပူလို့အိုက်လို့တော့မကောင်းလာဘူးလို့ပြောတော့အပူအေးကတော့နှက်မြတ်တာဖြစ်နေရပါတယ်ကော။အဲဒီအပူအေးနှက်မြတ်တာရှိရာဌာနဒါကောအထုကြီးလို့ရှိရင်ဥဒိတ္တပါရဖြစ်တတ်ပါရဲ့။ဒီကြတော့ဟာဘုလိုအိုက်လို့လို့ရှိရင်လည်းပဲလေးလေးခံဖို့လေးလေးချိုးသာသင်ပြေတော့ပါတော့ဆန်းနေဆိုလို့ရှိရင်လည်းပဲနှွေးချတဲ့ဝင်းလေးနဲ့နှွေးချွေးလိုက်ပါလေတော့ဟာပေါ့ကျောင်းဖာလေးတိုက်လို့အေးလို့ရှိရင်လည်းပဲတကားပိတ်ထားလိုက်ပေါ့တကားကြီးပွင့်နေလို့တော့အေးလို့ရှိရင်တကားပိတ်ထားလိုက်ပေါ့စိတ်ထားလို့အိုက်လို့ရှိရင်လည်းတကားလေးပါလေးခွင့်လိုက်ပေါ့ဒါတော့အချိန်ကြီးသလိုအပူအေးညတ်တာအောင်လုပ်လို့ရပါတယ်ဆိုပါဒါကလည်းပဲအထူးပြဿနာမရှိပါဘူးအထူးအဖြစ်တော့မြန်မာပြည်မှာဒီအချိန်ဟာတော်တော်အပူအေးသဗ္ဗယဖြစ်တဲ့အချိန်ပါပဲအဲ့ဒါကောင်းပါလေတရားထုတ်လို့ဒါတော့ဥဒိသဗ္ဗယနဲ့ပတ်သက်ပြီးတော့ဘာမှပြဿနာတော့ရှိနေကြရမရှိပါဘူးနောက်ဆုံးကတော့အိရိယပုဒ်သဗ္ဗယသဝဟိယထိုင်လျောက်ဆိုတာပါပဲသွားနေတဲ့အရိယာပုဒ်ရက်နေတဲ့အရိယာပုဒ်ဆိုင်နေတဲ့အရိယာပုဒ်လက်လျှောက်နေတဲ့အရိယာပုဒ်ဆိုတာအရိယပဋ္ဌာသုံးလေးမျိုးရှိပါတယ်အဲဒီလေးမျိုးတွေကတင့်တော်တဲ့အရိယာပဋ္ဌာနဲ့အထုရမယ်အထုရအထုဒ္ဓယောဂီပုဂ္ဂိုလ်ကတော့ဆိုင်နေတဲ့အရိယာပုဒ်နဲ့ဉာဏ်ရောက်တဲ့အရိယာပုဒ်ပေါ်နေဆိုင်ပြီးတော့နေလို့ရှိဘူးတမာတိတွေလွန်သွားနိုင်တယ်ရောက်ကြည့်တဲ့နေလို့ရှိရင်လည်းဝိရိယတွေတော်နိုင်တယ်။သမာဓိနဲ့ဝိရိယကမျှဘူးဆိုလို့ရှိရင်တရားကမတက်ဘူး။အဲတော့ထိုင်လိုက်၊ဈေးရောက်လိုက်၊ထိုင်လိုက်၊ဈေးရောက်လိုက်ဆိုတာ
ဒီလိုပဲလုပ်နေရပါတယ်။မြတ်ပြီးတော့အာထုတဲ့အရိယဘုရားကတော့အစာပိုင်းမှာတော့သိနေရသေးပါဘူး။ဆရာဘုရားလဲပြီးတော့အာထုတဲ့အရိယဘုရားဤဒီဆရာတော်မှာထိုင်ပြီးတော့အာထုတဲ့အရိယဘုရားကတော့ရှင်နာမိတ်ကိုအားပေးရအရာပုံဖြစ်နေတော့အစာပိုင်းခါတော့သူမလုပ်သင့်ပါဘူး။ဆရာဘုလဲပြီးတော့အထုတဲ့အာမျိုးတော့တက်နေဆိုရှောင်ချရပါလေဘုရား။မရှောင်ချနိုင်ဘူးဆိုလို့ရှိရင်တော့ခဏလေးအိပ်ပျော်တော့တာပဲ။ဆရာဘုလဲနေတယ်ဆိုလို့ရှိရင်စက်တောက်တဲ့သာဝတိတမန်လေးလည်းလက်ဆက်ဖြစ်နေတာပဲ။ဟုတ်။ဘာမှတဝါခန္ဓာကိုယ်ကိုထိန်းထားတာမရှိဘူးသိတတ်တာနေတာပဲကောင်းလည်းကောင်းပေါ်ရောက်နေပြီမျက်စိကလည်းမှိတ်ထားပြီစိတ်တော်တက်တာလည်းဖြစ်နေပြီဆိုလို့ရှိရင်တော့ခဏလေးအိပ်ကြောဘူးတော့သိကြပါတယ်ဒါကအတုဆပါတော့လှည့်ပြီးတော့အထုတ်တဲ့အရိယပုဂ္ဂိုလ်ကိုတော့ယောဂီဟာအတတ်နိုင်ဆုံးဆောက်ရှားပါတယ်အသင့်တော်ဆုံးအရိယပုဂ္ဂိုလ်ကတော့ထိုင်တယ်အရိယပုဂ္ဂိုလ်နဲ့ဒီနဲ့ဆောက်တဲ့အရိယပုဂ္ဂိုလ်ဒီအဲ့ဒီနှစ်မျိုးကိုသိတယ်လို့အတုဆနိုင်လို့ရှိရင်အဲ့ဒီတော့သဗ္ဗယဖြစ်တာပါပဲ။အဲ့ဒီသဗ္ဗယခုနှစ်ယောကိုသိနေလို့ဒီဝဲပါတဲ့အဆုံးချပါတယ်အဆုံးချလို့ရှိရင်ဘာဝနာဉာဏ်တွေဟောဒီအကောက်လာတတ်ပါတယ်။ဒဏိတတ္တဆိုပြီးတဲ့အင်္ဂရီတွေသက်တာအကောက်လာတတ်ပါတယ်လို့လူကျန်ကဆိုထားပါတယ်။ဉာဏ်နဲ့အင်္ဂိစကြောင်းများကတော့နောက်နေကြမှာဆက်ပြီးတော့ဟောရမယ်။ဒါတော့၄ခုမြောက်အင်္ဂရိချက်ကြောင့်ကိုတော့ဘုန်းကြီးတို့ဉာဏ်မစကားပြောတဲ့ယောဂီများလိုက်ဆိုပြီးတော့တရားဝတ်သိမှုပဲရှိပါတော့တယ်။အဲဒီလိုက်ဆိုကြတာပေါ့။သင်လျော်လာစွာကုဏ္ဏချာကောင်းစွာပြုရမည်။သင်လျော်လာစွာကုဏ္ဏချာကောင်းစွာပြုရမည်။သင်လျော်လှစွာကုဏ္ဏဖြာကောင်းစွာပြုရမည်သို သာသွားသူတဲ့မြန်မာစကားကလည်းသဗ္ဗယသဗ္ဗယဥပါဒါကျန်တာပါပဲခုနှစ်ဖြာဆိုတာကအာဝါသောဂောချရောပတ်သံဆိုတာကပုဂ္ဂလောအထဘောကျန်တာဥဒုအရိယပထောခြေဝသဗ္ဗယစီဟိတဘောဆိုတာကကျန်ကန်ရောပြတ်ထားတဲ့အတိုင်းအာဝါသသဗ္ဗယကနေပြီးတော့အရိယပထသဗ္ဗယအကြည့်ကိုခုနှစ်မျိုးရှိပါတယ်အဲ့ဒီခုနှစ်မျိုးကိုခုနှစ်ဖြာလို့ဒီလိုသုံးရပါတယ်ကောင်းစွာပြရပြီတဲ့နီလာကြညီဝဲပါတဲ့နီလာကြအဲ့ဒါဒီအဆုံးချပါတဲ့အဆုံးချလို့ရှိရင်အဆုံးချကတော့ကိုယ်ပါပညာဘာဝနာဘာဝနာပညာကြီးတိုးတက်လာတာပါပဲဘာဝနာပညာတိုးတက်တယ်ဆိုရင်တတ္တသောကြီးတွေအရင်နဲ့တိုးတက်လာတာပါပဲအဲ့တော့ဒီနေ့ဒါပဲရကြအောင်ဆို